Hello gang, so gone. My name is Swan Fugular again from sanitygirl.org. In the game, I have four family net generic data on the lag in it. I told you the game, I have tabio, four years, time down, sell it on. First time I have a job by Piru Yamle, Lama. First time I have a job, I tell you Piru Yare, being Joe and Nome Piru Yare, being oblique Piru Yare, which is not a dog after a man, I'm you. OB align QE oblique blah oblique clumdy. Okay, good. And a chapilia inherit pilia, lima peruana. In a chapilia inherit pilia. And our first time, chill out the magime, Dan, cricket. And our maginal for no yalavi, a Gian Joe Cora, and I'm a Gian Joe Sagaya to your four, the general Aji, a Gian Joe Motowene, Namatema, ER, I, Evio Joe Dorame. Page of Puma and Time, Browser Malavio, Irio, Raji, I'm a Tibon and Piena, or not. Conduzio, General Salon, Chena, Miss Umian Dog, Conduzio, Pian Navia. Good. And Generoa, first time, Lampiji Jame. And Malavio, four family of BUI, four years, TYIs, IO, ITE, RIC, Italic, Lutero Piji Jame. I tell you the Bibio Jama B and the Cello line, Sagaloni at a Zali, if you want a darker, Italic, yes, time, or not. Okay. ပြီးတော့ကျွန်တော်ကဖွင့်နေဦးဒီမှာh1မျိုးကျွန်တော်ပါလို့ပြင်ခြင်းလဲဆိုတော့paragraph လို့ပြင်ခြင်းတယ်နော်ပြီးတော့ဒီမှာလဲကျွန်တော်နည်းနည်းပြင်ခြင်းတယ်sorry ဒီမှာလဲကျွန်တော်နည်းနည်းပြင်ခြင်းတယ်သူတို့ ဟုတ်ပြီနော်သူတို့ကျွန်တော်ကဘာလို့ချင်လဲဆိုတော့အိုင်တယ်လီမလို့ချင်ဘူးねဘီယူအယ်ဒီဘိုးလို့လို့ချင်တယ်ဘိုးလို့လို့လိုက်ရင်ကျွန်တော်ပြီးရမလို့လိုက်ရင်စကလုံးထူသွားမှာထူသွားလားမသိဘူးမေးဆိုရင်ဘိုးလို့ဇီရိုနေလိုက် ပြီးတော့ oblique ရှိတယ် oblique ကိုမေးဆိုရင်အတုံးကြည့်ကြည့်ကျွန်တော်မှာတုံးပြမယ်oblique ကအိုင်တယ်လီနဲ့တိတ်မကွာဘောတူကနော်အိုင်တယ်လီနဲ့တိတ်မကွာဘူးသူကျွန်တော်တို့ကစေလာအဲ့တော့first time မမေးဆိုရင်အိုင်တယ်လီတောင်းရင်တော့ oblique ဒီမှာစလုံးအတစားအောင်မယ်လीနော်အဲ့လိုပဲ ob align qe oblique လို့တတ်မှတ်ပြီးတော့ကျင်းတယ် ob align qe oblique လို့တတ်မှတ်ပြီးတော့ကျင်းတယ် အာ upper running မှာအားလုံးโอเคတယ်နော် ဒါဆိုရင် intelligence လို့ပြန်ရေးလိုက်အဲ့ဆို intelligence ကိုပြန်ရောင်းလိုက်မယ် inherit ကကြာမိပါရဲ့ style တိုင်းလာပါလीနော်ကျွန်တော်ပြီးတော့ font size ကိုလေ့လာရမယ် font size ကတော့ကျွန်တော် number value ပေးလို့ရတယ် media okay ဖွန့် size ကကျွန်တော်များလိုက်တာအာ okay အဲ့တော့ကျွန်တော် font size ကို pixel နဲ့ပ
font size extra small လို့ကျွန်တော်ပေးလိုက်ပြီအဲ small ထပ်ပို့ပြင်းတယ်เนาะဒီမှာ small ထပ်ပို့ပြင်းတယ်မူရင်းအခြေအနေအောင်ငယ်သွားအဲ့တော့ကျွန်တော် small ပဲပြင်ထားလိုက်ပဲ small ဆိုရင်ဒီလိုပဲဖြစ်သွားမှာเนาะမူရင်းအခြေအနေအောင်နည်းနည်းငယ်ရည်ကျွန်တော်မှာ double extra small ဆိုရင်ဒါဆိုရင်ကျွန်တော်ကအရင်အောင် small ပါလीเนาะအဲ့တော့ကျွန်တော်တို့ကတုံးလေးတုံးထားတာမရှိပါဘူး။ဒါပေမဲ့မိတ်ဆွေတို့တင်တဲ့အခါမှာတင်ရအောင်ဆိုပြီးထည့်တာနော်။ median လည်းပေးလို့ရတယ် large လည်းပေးလို့ရတယ်။ဆိုတော့ကျွန်တော်ပေးကြည့်အောင် median နော်။အဲ median ဆိုကျွန်တော်တို့ကလာပြီးတစ်ချက်ကြည့်ကြည့်လိုက် median ရွေးစားဖြစ်သွားတယ်။ဒါကတော့ကျွန်တော်ပုံမှန် normal font style တော့ပေါ့ကြာနော်။ပုံမှန် original font style တော့ပြီးရင်ကျွန်တော်ဟို extra large နဲ့ large လည်းရှိလေတယ်။ okay တုံးကြည့်အောင်နော်တစ်ခါတော့အားလျာကြီး large ပြီးရင်ကျွန်တော်ဘာ refresh လုပ်လိုက် large ဖြစ်သွားပြီ extra large ဆိုတော့ x okay x large ဆိုပြီးပြလိုက် looking good double extra large ဆိုတော့ double x large ဆိုပြီးပြလိုက် okay ဒါဆိုမိတ်ဆွေတို့ဘောလာကိုကျွန်တော်ကြော်မယ်ကြော်ပြီးတော့ကျွန်တော်တို့က font ကိုကျွန်တော်တို့ကတစ်ခါတလေကြရင် font video ကိုကျွန်တော်ကြည့်အောင်မယ်ဖုန်းနဲ့ပတ်သက်ကြတော့တခုစဉ်းစားမိလို့ဖြစ်လို့เนาะခဏကြာကျတော့စဉ်းစားရပြန်လို့ပဲ font variant variant ကတော့ကျွန်တော်အမျိုးမျိုး꿰လို့ရတယ် normal ရှိရဲ့ initial ရှိရဲ့ inherit ရှိရဲ့เนาะအဲ့တော့small cap ရှိရဲ့ဒီ variant ကကျွန်တော်ဟို okay မေးစရေးရထားမှာအခုကျွန်တော်ဒီ extra let ဒီပါတယ် medium ပဲပြန်ထားထားမှာမူရင်းချင်းနေဟို median မူရင်းလောက်အရွယ်စားပဲเนาะအဲ့ကောင်လောက်ပြန်ထားပြီးတော့ပြန်ကြည့်လိုက်ရင်နမွေးလောက်ရွေးစားပဲเนาะနည်းနည်းတော့ကြည့်ပဲတင်တယ်မြွေးတဲ့အဲ့မှာကျွန်တော် FOD form variant variant for variant ကိုကျွန်တော် small cut ထားလိုက်မယ် small cut ဆိုတာဘာဖြစ်သွားမလဲဆိုစကလုံးကအသေးရောအသေးတိုင်းပဲ capital လိုက်အသေးလေးဖြစ်သွားကြလိုက်အဲဟုတ်ပြီလားစကလုံးတော့အသေးအရွယ်စားလေးသေးတယ်ဒါပေမဲ့ i ဟိုဒီမှာ h ကြည့်လိုက်ရတာအကြီးလေးเนาะဒီမှာအနောက်ဘက်ကောင်လေးအားလုံးကသေးတယ်ဒါပေမဲ့စကလုံးပဲသေးတယ်သူကစကလုံးရဲ့ span ကျတော့ဟိုလူကြီးဘယ်လိုလဲcapital salon style เนาะ capital salon ဆိုတာဘယ်လိုလဲဟို small letter နဲ့ capital letter ရှိရမလားအဲ capital letter style ဖြစ်ကုန်တယ်နော်ကြိုအဲ့ဒါ font variant လို့ခေါ်ပါတယ်ပြီးတော့ font weight ကိုကျွန်တော်သတ်မှတ်လို့ရတယ် font weight မှာ border ရှိတယ်သူက percent နဲ့လည်းရတယ် pixel နဲ့လည်းရတာဟို sorry font weight မှာကျွန်တော် percent နဲ့ရတယ်တော့ဘာ inherit okay အဲ့တော့ bold ရှိတယ် lighter ရှိတယ် border ရှိတယ်အဲ့တော့ကျွန်တော်တစ်ချက်ကြည့်ကြည့်အောင်ပုံမှန်အဖြစ်ကျွန်တော် font weight ကိုဒီမှာ computer FOD font WEIGHT weight ကို PYD ဘိုးပေးရတယ်။ဘိုးကကြောင့်စကလုံးအထူပေးခြင်းကြောင့်ပေးရတယ်။မှာစကလုံးထူသွားမှာဒီမှာစကလုံးလေးထူသွားမှာမြင်လိုက်လားမသိဘူး။အဲ့ထက်ပိုပြီးဘိုးထားခြင်း BOLD ကဘိုးထားဆိုပြီးကျွန်တော်ပေးလို့ရတယ်။အဲ့ဘိုးထားလို့ပေးတာကကြတော့အမှလာပြီးတော့ဘိုးထက်ပိုသွားမှာတဲ့။ဘိုးနဲ့ဘိုးထားနဲ့တိတ်မကွာဘူးနော်။ပြီးရင်ကျွန်တော်ဗာပေးလို့ရတယ်ဆိုတော့ lighter ပေးလို့ရတယ်။အဲ့တော့ lighter တစ်ချက်ယူပဲ။There we go. You first load like lighter လေးပေါ့နော်။အမွေးအချင်းတွေပြန်တွားကြည့်မယ်။ဖြတ်လိုက်မယ်ကျွန်တော်နန်းလို့နော်။အမွေးအချင်းလောက်ပဲ lighter ရရနော်။အဲကျွန်တော်မှနန်းနဲ့ lighter နဲ့ပြန်ပြီးရှင်းကြည့်အောင် RGB D ရ lighter. Okay. Save ပြန်ရအောင်။အခုမဲ့ဆွေတို့ကြောရလေဒီအချက်တွေပဲတင်ပေးနေကျွန်တော်လည်းမှန်တိုင်းပြောတိတ်မပြောဘူး။ကျွန်တော်ကတင်ကန်းသာဘယ်လောက်ထိတွားမယ်ဆိုတင်ကန်းသာအဟိုဘောရာတင်ကန်းသာတော့ရောက်သွားကျွန်တော်လက်တွေ့လေးပြလို့ရပြီ CSS ကရှေ့ပြောဖို့ကောင်းတော့လက်တွေ့လေးနဲ့တွေ့ခုတော့မိတ်ဆွေတို့ချိန်မေးတီခံပြီးလေးလာပါအောင် okay ကျွန်တော်တို့က lighter လည်းတီသွားပြီဆိုတော့တရားလေး900အတွင်းကြိုက်လောက်ပေးလို့ရရတယ်400 normal 900ဘူးတဲ့900ဘူးတာနေမှာပေါ့အဲ့တော့ကျွန်တော်တစ်ချက်ကြည့်ကြည့်အောင် font weight ကိုကျွန်တော်တရားလေး900အတွင်းကြိုက်လောက်ပေးလို့ရတယ်400 normal တဲ့အဲ့ဒါတစ်ချက်ကြည့်ကြည့်မယ်ဒီမှာ400ဆိုပြီးတော့refresh လုပ်လိုက်ဘာမှမထူဘာကြောင့်လဲ400 normal ဟိုအဲ့တော့ကျွန်တော်က900ပေးခဲ့ရင်900ပေးတဲ့စလုံးထူသွားမယ်900ပေးလိုက်ကြည့်စလုံးထူသွားတယ်ဒါဆိုကျွန်တော်900အထိပေးလို့ရဆိုတော့900ပေးကြည့်မယ်900ဘိုးထားနေမှာပေါ့တစ်ချက် refresh လုပ်လိုက်တိတ်တော့မထူဘူးเนาะ900ကောင်းပါပဲလုံးတော့တွေ့ရလိမ့်မယ် okay ဒီလောက်ဆိုကျွန်တော်ခြေတက်တယ် font weight နဲ့ပတ်သက်ပြီးတော့ပြီးရင်ကျွန်တော် link နဲ့ link တင်ခန်းစာကိုသွားအောင်မယ်အခုတင်ခန်းစာကျွန်တော်ခဏရက်မယ်ကျွန်တော်စဉ်းစားမိရတဲ့တစ်ခုရှိလို့เนาะစဉ်းစားမိရတဲ့တစ်ခုရှိလို့ဆိုတော့ဒီမှာတင်ခန်းစာကိုခဏ pause လုပ် okay font နဲ့ပတ်သက်ပြီးကျွန်တော်ဆုံးတစ်ခုကြံခဲ့တာဘာလဲဆိုတော့အခုကျွန်တော်လည်းစမ်းကြည့်လိုက်ပြီနောက်ဆုံးတစ်ခုကြံခဲ့တာကျွန်တော်က em ပြန်တော့ em tempo em မှာ emphasize တော့မဟုတ်ဘူး em ကိုကျွန်တော် scale နာမည်မေ့နော် okay em ပေါ့ဗျာဒီလိုကြည့်ရကြကျွန်တော်မှာ media ကိုကျွန်တော်တစ်ချက်ဖြတ်လိုက်မယ်နော် font size ကိုအခုကျွန်တော်ဒီမှာ font size ပြပြမယ် font fond font size e size ကိုကျွန်တော်က16 pixel လို့ပြလိုက်မယ်16 pixel လို့ပြပြီးတော့မှ run ကြည့်လိုက်တဲ့အခါကျရင်မှ refresh လိုက်တာ16 pixel ပေါ့ဥမာကျွန်တော်16 pixel ဒ
ဒီကတော့ကျွန်တော်20 pixel လို့လုပ်လိုက်တယ်သူကလာပြီးတော့ run ကြည့်လိုက်ရင်26 pixel ဖြစ်နေလိမ့်မယ်နော်โอเคအဲ့ဒီခေါင်ကဘာဘာโอเคဒီကတော့ကျွန်တော်မှာတော့ဆိုတော့ new term ကျွန်တော်မှာလာပြီးတော့ 62 pixel လို့ပြောင်းလိုက်မယ်ဒီမှာ 62 pixel ဖြစ်လာလား refresh လုပ်လိုက်ဟုတ်ကျွန်တော်မှာ refresh လုပ်လိုက်62 pixel မဖြစ်လာအောင်ခင်ဗျာဟောပြီနော်အဲ့ဒါမိတ်ဆွေတို့ဒီထားနော်ကျွန်တော်မှာ option ကိုပြန်ပိတ်ပြီးခုကျွန်တော်သူ့ကိုကျွန်တော် 16 pixel ပြောင်းလိုက်မယ်ဒီမှာ 72 pixel ပြောင်းလာမဖြစ်ဘူးဆို 62 pixel ပြန်ပြောင်းလိုက်မယ်16เนาะဆို6เนาะပြီး refresh လုပ်လိုက်16 pixel တူပြောသွားရတယ်နော်အဲ့တော့ကျွန်တော် option ဘောဝါတိုင်းဝိုင်းအီယံလို့ပြလိုက်မယ်16 pixel ဒါပေမဲ့အီယံเนาะပင်စင်မဟုတ်အဲ့ဒါဆိုဘာဖြစ်သွားလဲဆိုတော့ကျွန်တော်မှာ refresh လုပ်လိုက်ရင်ဒီမှာ option မှာကွန်တမ်လာကြီးရလို့ဒီမှာကွန်တမ်မှာ cross section လို့ထားတာလို့ကွန်တမ်မှာ16လို့ကွန်တမ်မှာ16လို့ထားရင်ဘာလဲ16ရွေးစားပြောင်းသွားမယ်ကွန်တမ်မှာတကယ်လို့များကျွန်တော်က 25 လို့ပြောထားရင်နောက်မှလည်းကျွန်တော် 24 လို့ပြောထားရင်နောက်မှလည်း 24 ဖြစ်သွားမယ်အီယံကက